မင်္ဂလာပါဒီစမန္တ31ရက်နေ့ည9:00အချိန်ထိနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးချင်ပါတယ်ရွှေဘိုမြို့မှာရှိတဲ့ချမ်ဘတ်စစ်ကောင်တီလောက်ခမ်းစီပင်တရားရုံကိုဗုံးခွဲတိုက်ခိုက်ခဲ့တယ်လို့သိရပါတယ်ဝါလက်မြို့နယ်မှာရှိတဲ့ချမ်ဘတ်စစ်ကောင်တီလောက်ခမ်းဖျူဆောရီအဖွဲဝင်၄ဦးကဒေသခံပြည်သူကကွေတပ်ဖွဲ့တွေထံသို့အလင်းဝင်ရောက်လာခဲ့တယ်လို့သိရပါတယ်ဆက်လက်သတင်းကြောင်းရတွေကိုသတင်းတော့ကျွန်တော်ထွန်းထွေးဝင်းကတင်ဆက်ပေးချင်ပါတယ် သမအောင်ဆောင်နေတဲ့ဆက်ပေးခြင်းတဲ့တရင်ကတော့စกายနိုင်ဒေတာကြီးရွှေဘိုမြို့ရဲ့စီပင်သာယာရုံးကိုဒေတာခံပြည်သူကြ거ေးတပွဲတပွဲဖြစ်တဲ့ Blackwood ပြည်ရာဖွဲ့ကဒီနေ့ဒီဇင်ဘာလ31ရက်နေ့နနက်09:30မိနစ်အချိန်ကအဝေးထိန်းမိုင်းဖြင့်ဖောက်ခွဲတိုက်ခိုက်မှုတွေလှုပ်ဆောင်ခဲ့တယ်လို့သိရပါတယ်။ဒီနေ့မနက်09:30မိနစ်အချိန်မှာပြည်သူတွေကိုမတရားခုံကြောက်လိုက်တဲ့ရွှေဘိုမြို့ရွှေဘိုဈေးကြီးမြောက်ဖက်မှာရှိတဲ့စီပင်သာယာရုံးကိုအဝေးထိန်းမိုင်းနဲ့မိုင်းခွဲတိုက်ခိုက်ခဲ့တာပါ။အင်ဂျင်နီယာခန်းနဲ့ကလည်းပောက်ခွဲပါတယ်။ အပြက်စီတော့မသိရသေးပါဘူးလို့ဘလော့ဝုပိရိယဖွဲ့မှတာဝန်ရှိသူတူကဆိုပါတယ်အဝေးထိုင်းမိုင်းဖြစ်ဖောက်ခွဲတိုက်ခိုက်မှုကြောင့်စီဗီတ ਾਇ ယာရုံတွင်းမှာထိခိုက်ပျက်စီးမှုများရှိခဲ့ပြီးတော့အတိအကျကုန်မှုဆက်လက်စုံစမ်းနေဆဲဖြစ်တယ်လို့ဆိုပါတယ်ပေါက်ကွဲမှုတွေဖြစ်ပွားခဲ့ပြီးတော့အကြမ်းဖက်စစ်ကောင်သည့်ကာနစီရောက်ရှိလာပြီးတော့စစ်ဆီးမှုတွေပြည်လို့ခဲ့တယ်လို့ဒေသခံများကဆိုပါတယ်အရင်လက်ကတော့ရွှေဘုံမြို့ထဲမှာဈေးဆိုင်တွေကိုလမ်းတွေအုံပြူခကောက်တဲ့အိမ်ခုံတွေကိုလည်းတနစ်စာဆိုပြီးမတရားခုံတွေကောက်နေတဲ့ရုံပါလို့ ရွှေဘိုဒေတာကံတို့ကဆိုပါတယ်စကိုင်းလိုက်ဒေတာကြီးတွတ်မှရှိတဲ့ဒေတာကာကွယ်တပ်ဖွဲ့ဖြစ်တဲ့ဘလောက်ဥပီရက်ကလက်လုံမန်းတဲ့တလုံးထိုးများထထုတ်ထားပြီးတော့အချမ်းပဲစစ်ကောင်စီကိုတော်လန်တိုက်ခိုက်ရန်အသင့်ဖြစ်နေပြီဖြစ်ကြောင့်ဒီဇင်ဘာလ28ရက်နေ့ကထုတ်ပြန်ကြေညာထားပါသေးတယ်ဆလဗီဒင်းဆာဘေ့ဂျင်းနဲ့တရင်ကတော့စကိုင်းလိုက်ဒေတာကြီးဝက်လက်မြွတ်နေမှာရှိတဲ့ဂျီရီယာမှအချမ်းပဲစစ်ကောင်စီလာရောက်ခံပြူစော်ဒီအဖွဲ့ဝင်၄ဦးကဒေတာကံကာကွယ်အဖွဲ့၅ဖွဲ့နဲ့ ဒီ nine person ခဲ့ပြီးတော့၎င်းတို့ဆန္ဒအရအလင်းဝင်လာခဲ့တဲ့အကြောင်းကိုဒေသခံကာကွယ်တရတာဝန်ရှိသူတွေကဆိုပါတယ်အ धिक ကကသူတို့စစ်ကောင်စီလောက်မလုတော့ပဲရွာကိုဒုက္ခမပေးတော့ဘူးလို့ကတိပေးကြတာပါဒီနေ့နေ့လေမှာခံဝင်ကတိထိုးကြတယ်လက်နဲ့ဘာညာတော့မပါဘူးလို့၎င်းကဒီဇင်ဘာလ30ရက်နေ့မှာပြောဆိုလိုက်ပါတယ်ယခုရဲ့ဘိုင်းတွေမှာစကိုင်းလိုက်ဒေတာကြီးထပ်ပိုင်းမှရှိတဲ့ပြူစော်ဒီအဖွဲ့ဝင်အချို့မိုက်တီတိုက်စုံမှုများရှိနေပြီးတော့စစ်တကမိုင်းရန်ကိုကြောက်တာကြောက် ၎င်းတို့သွားမဲ့လမ်းကြောင်းလျှောက်မှပြူစော်ဒီအဖွဲ့တွေကိုဥဆွာဆဲလမှုများလည်းရှိနေတယ်လို့ဆိုပါတယ်နောက်ထပ်တင်ဆက်ပေးခြင်းတဲ့တရင်ကတော့တရင်းလိုက်တိုင်းဒေတာကြီးကော်တောင်းမြို့မှာအွားလာကန့်သက်ခြင်းခံထားရတဲ့ထိုင်းနိုင်ငံမှာပြန်လာသူတွေထက်မှကိုဗစ် -19 ရောဂါပိုးကူးစက်ခံထားရသူ9ဦးတွေ့ရှိခဲ့ကြောင်းကိုကော်တောင်းခရိုင်ပြည်သူ့ကျန်းမာရေးဦးစီးဌာနထံမှသိရပါတယ်၎င်းတို့9ဦးထဲမှာ၄ဦးကထိုင်းနိုင်ငံမှာပြည်တန်ကြခံခဲ့ရပြီးတော့ ပြွဲပြောင်းပေးရခံထားရသူများဖြစ်ပြီးတော့တအူးမှာရေလုံငန်းလောက်ကံ့နေသူတအူးဖြစ်ကြောင်းသိရပါတယ်ဒီလူတွေကိုလက်ခံပြီးနောက်ပိုင်းနှာခေါင်းတုပ်ဖက်ရာယူစစ်ဆေးတဲ့ဤနဲ့စစ်ဆေးရမှာကိုဗစ် -19 ပိုးတွဲရှိခဲ့တာဖြစ်တယ်လို့ကော်တောင်းခိုင်ချမ်းမိုင်ဦးစည်းဌာနမှတာဝန်ရှိသူတအူးကဆိုပါတယ်လရှိချိန်မှာကိုဗစ် -19 ရောဂါပိုးတွဲရှိသူများကိုကော်တောင်းပြည်သူချမ်းမိုင်ဦးစည်းဌာနကကုသမှုတွေလောက်ဆောင်ပေးထားတယ်လို့ဆိုပါတယ်ထိုင်းနိုင်ငံရေနောက်ခိုင်အိုင်မှာမြန်မာရွှေပြောက်အလို့သမား246ဦးတို့ကိုတရိုင်းတိုင်းပြည်သားကြီး ကတေ eh right ာ်မျိုးတို့ဒီဇင်ဘာလ28ရက်နေ့ကပို့ဆောင်ပေးခဲ့ခြင်းပဲဖြစ်ပါတယ်။နောက်ဆုံးအနေနဲ့နိုင်ငံကသတင်းတပုတ်ကိုလည်းတင်ဆက်ပေးခြင်းပါပဲ။အမေရိကန်နိုင်ငံကော်လိုရာဒါမှာတော်မီတွေကြောင့်နေရာပေါင်းများစွာကူးစက်လောင်ကျွမ်းတဲ့အရေးကိုစိုးရိမ်နေရတယ်လို့နိုင်ငံကသတင်းတွေကအတိအရပါတယ်။အပြည့်စုံကိုတော့မျိုးစည်းမသတင်းဌာနကတင်ဆက်ပေးထားတာပါ။နားထောင်ကြည့်အောင်ပါ။အမေရိကန်နိုင်ငံ Colorado ရဲ San ့ Sanjeñe ပြပင်း6အတွေးတဲ့ဒေတာတွေမှာအလျင်အမြန်ရွေလျားကုဆက်နေတဲ့တုံးမြီတွေကြောင့်နေအိမ်ယာပေါင်းများစွာ ကုဆတ်လောင်ကျွမ်းတဲ့အရေးကိုစိုးရိမ်နေရကြောင်းအာဏာပိုင်တွေကဒီဇင်ဘာလ30ရက်ကြာတာပိုင်းနေမှာထုတ်ဖော်ပြောဆိုလိုက်ပါရတယ်။ဝူလ်ဒါကောင်တီနဲ့ဆင်ချေဖုံးဒေသတွေမှာတုံးပြီးကြောင်းတစ်တော့1600ထက်မနည်းလောင်ကျွမ်းခဲ့တယ်လို့စူပီးရီယာမြို့ရဲ့ဟိုတယ်ရီနဲ့ဈေးဝယ်စင်တာတွေပါမီးစွဲလောင်ခဲ့တဲ့အတွက်ဒေဆုံတရားရရှိသူတွေရှိလာနိုင်ကြောင်းသတိပေးချက်ထုတ်ပြန်ထားပါတယ်။စာဂါမော့ခရိုင်ကွဲမှာနေအိမ်လုံးပေါင်း380နီးပါးဆုံးရှုံးခဲ့ပြီဖြစ်ပါရတယ်။အူတောင်းစူပီးရီယာမှာ နေအိမ်အလုံးပေါင်း210လောက်ဆုံးရှုံးရဖို့ရှိနေပါတယ်။ Superiora က Target ဈေးဝယ်စင်တာနဲ့ Element Hotel လည်းမီးလောင်နေပါပြီ။အခုလောလူနေသိသိတဲ့ဒေတာမှာအခုလောက်ပြင်းအားနဲ့ပမာဏရှိတဲ့ Tommy Long Juanar ဖြစ်လို့ထိခိုက်ဒဏ်ရာရသူတေဆုံးသူရှိမှာကတော့ကျိန်းတယ်ပါတယ်လို့ Boulder County ရဲ့ Joe Bell ကသတင်းစာရှင်းလင်းပွဲမှာပြောကြားခဲ့ကြောင်းသိရှိရပါတယ်။ဟုတ်ကဲ့ပါဒီဇင်ဘာလ31ရက်နေ့ည9:00နာရီချိန်ထိနောက်ဆုံးရရှိထားတဲ့သတင်းတွေကို ကျွန်တော်တို့မြစည်းမှာဝိုင်းတော်သားများကနေပြီးတော့တင်ဆက်ပေးခဲ့တာပါမြန်မာပြည်နဲ့မှာနေထိုင်တဲ့မိဘပြည်သူတွေအကုန်လုံးဘေးရန်နဲ့ကင်းရှင်းကြပါစေလို့ဆုမကောင်းတောင်းဝဲပါတယ်လက်ရှိဖြစ် بوا နေတဲ့ Covid-19 ကရောဂါနဲ့ပတ်သက်ပြီးအထူးဂရုစိုက်ကြပါ고ကျွန်တော်တို့မြစည်းမှာဝိုင်းတော်သားများကတိုက်တွန်းလို့ဂျင်းမာရဲနောက်ထပ်ရရှိလာမယ့်သတင်းတွေအတူတူကျွန်တော်တို့ပြန်လာခဲ့ပါမယ်